Eruosin, Ega Mahabanida, Mogo Salo Pianji, Maraburamu, Mingla Yeba Tamayo Jibotwin, the yes Senala Chosuk midnight. Oja Sumara Mugado, Kala Bumbama Luya, Naban, Tiaro.
ဒီကတော့ပြတ်တဲ့ကဇန်ဥပ္ပဆိုဖြစ်တယ်အကြောင်းပြအောင်လို့ခေါ်ရတာတရားကြီးပြတဲ့တဏ္ဍာရှိတယ်ဒီမှာသိတယ်ရှိတယ်ပြတဲ့တဏ္ဍာဘယ်လိုရှိတာလဲဒါဆိုလည်းမရှိဘူးဆိုတော့ဒီကတဏှာရုပ်ကဒိဋ္ဌာကတဏှာရုပ်ကိုရိစ္ဆာဖြစ်တယ်ဒါတော့ဒီရှိရဲ့ရှိတယ်ဒါရီသင်္ခါရတရားကိုကြည့်နေတဲ့တရားတွေကဒီကြည့်နေနိုင်ရတာတရားမကြည့်နိုင်ဒီသင်္ခါရရဲ့ဖြစ်သွားဒါကြောင့်သူလိုက်ဆိုဟဲ့သူလိုက်ဆိုဒီညမှာမဲ့ပြန်တော့ဒီညမှာနှိမ့်ပြန်တော့ကျန်ဟုတ်လားကျန်တယ်ညမှာမှနှိမ့်ပြန်လာတယ်နှိမ့်ပြန်ကျန်တယ်ညမှာလည်းဘယ်မှာကြားတော့မှမဲ့ပြန်လာတာမှန်လားဒီမှာတော့ဒီရုပ်နဲ့မဲ့ပြန်ကျန်တယ်ဆိုတော့ဒီတစ်ခုလုံးကသမုဒ္ဒရာဒုက္ခကိုမှန်လားတဲ့လားဒါကြောင့်ဒီလိုမှဒါတော့သမုဒ္ဒရာဒုက္ခဒီကျတဲ့အတ္တကြီးလည်းရတယ်မြင်ရမယ်မဲ့ပြန်ကျန်တယ်မှန်လားဒီကနေ့တရားမှုမဖြစ်ဘူးဖြစ်ပါလေအဲ့ဒါကိုနာလေရမလားဟုတ်လားငါရမလားမြစ်မလားလို့ပြောလို့ပြိဿရမကကိုငါကုန်းသိနေတယ်ဟုတ်လားပြိဿရမကသိနေအဲ့ဒါငါမောင်ကြီးရောက်လာတယ်ဥပမာကြီးရောက်တော့တယ်ဒီရောက်လာပြိဿရမကဟာလို့ဘယ်လိုမှမသိဘူးငါလည်းညာမသိဘူးဟုတ်လားဒီကဟောလို့ဘုရားမှာပြိဿကလည်းဒီမျိုးတုံးတုံးတာဟောလို့ဟောကြဒီတုံးမှာကြောက်လားဟောတာသိကြတဲ့ကိုဖြစ်နေတယ်ဆိုတော့မတုံးဘူးဟုတ်လားမတုံးဘူးဒီကမှန်းတယ်မတုံးဘူးဟုတ်လားဒီလိုကဆုံးရတာကြတာဆိုတော့သူပါကြံလို့ပြောရတာဒီကမပြောတာအတုံးဖြစ်တယ်ဟုတ်လားဒါကမပြောတာဟုတ်လားဖြစ်ဘူးလားဒါကမပြောတာဆိုတော့သူကမိတ်ကံဖြစ်သွားတယ်သူကအမှုရာဒုက္ခသစ္စာဟုတ်တယ်လားဟုတ်ပါဘူး။ဒီကမေရတဲ့ဆက်ဖြစ်တယ်။ဒီကတာဖြစ်တာ။ဒီမေရတဲ့ဆက်ဖြစ်တယ်ဒါလည်းမကတဲ့တဲ့ကိုရှိသေးတယ်။ဒါသုံးတော့ကြလို့လည်းကြ။ဟုတ်လား။ဒီကဟာတွေလည်းမကတဲ့ဆက်ရောမှာသူရမ်းနိုင်လို့ပြီးတော့တဏှာတို့ကဝိဇ္ဇာကလည်းအဝိဇ္ဇာကလည်းဝိသုဒ္ဓဖြစ်တာ။ဝိဇ္ဇာကိုသင်္ခါရကလည်းအသင်္ခါရဖြစ်တာ။အသင်္ခါရဖြစ်တာတော့ဒီမှာဒီရမှာမကြဘူးကျန်တဲ့ဒုက္ခသမုဒယဝင်ပုံသိမှန်းလားဒါမလွယ်ဘူးဒီပြောလိုက်ကြတာကျွန်တော်တို့တရားပြောတဲ့ဆက်ဟောလို့မဖြစ်ဘူးဟုတ်လားဒီမှာဟောရဖြစ်ပါဒီမှာဟောရဖြစ်တယ်ဒီကဝင်မထောက်ကြဟုတ်လားဘုရားဝင်ထောက်ကြမှုဒီအဲ့ဒါလည်းအရင်ကငါးရမှာရံရရမှာရဘူးကဒါဒီပြောတဲ့ဆက်သိလို့ကြည့်တယ်ဟုတ်လားသိကြည့်တယ်ဒုက္ခရမောပြန်လို့ပြောဒုက္ခရမောတတ္တရမောဝိဇ္ဇာရမောပရိယတံရမောသိမ့်မဘူးလို့ဆိုဟုတ်လားဝိဇ္ဇာရမောဝိဇ္ဇာရကတတ္တဆိုငါရဲမမရဒီတော့ငါနိဗ္ဗာန်မြင်ထားတယ်ဟုတ်လားအဲ့တော့ငါဒီတန်ကြီးကလေရမောလည်းဟုတ်တယ်ဘူးမှန်လားဟုတ်လားမှန်လားလေရမောလည်းမဟုတ်ဘူးဒီမှာလည်းမြေမှာဟုတ်တယ်လားမဟုတ်တယ်ဘူးဆိုတော့ဘာတိကံကိုကျမ်းနေလို့ခင်ဗျားတို့ကရဲတာလည်းမေးရမှာဒီကရဲရမှာသစ္စာမေရသစ္စာပဲကျမ်းတယ်ဒီရသစ္စာနဲ့မေရသစ္စာအဲ့ဒါဒီပြိဿကံကဝိုင်းကြီးအာလုံးအတွက်ဟောဘုရားသက်ပုဂ္ဂိုလ်ဆိုဟောလားအလုံးစုံတဲ့ပုဂ္ဂိုလ်ကမှအဝိဇ္ဇာသိဟုတ်လားဒီကတည်းကရှင်းတယ်အလုံးစုံတဲ့ပုဂ္ဂိုလ်ကမှအဝိဇ္ဇာသိတယ်အဝိဇ္ဇာသိတယ်လို့နားလည်တယ်အဲ့ဒါမှမဟုတ်ဘူးမတော်ဘူးတဲ့ဥစ္စာဒါကြတဲ့ကိုဒီခါတော့ကြာဟုတ်လားဒီခါတော့ကြာဒါကြတဲ့ကိုဒီခါတော့ကြာဟုတ်လားအားကြာဒီခါတော့ကြာဘူးတဲ့ဒီလိုကြာလို့ရှိတာမလို့ရင်းလာဒီဒုတိယဆောကလည်းကြောက်ထွက်တယ်ဟုတ်လားဒီကြားရတာမောက်ရလားဟုတ်လားဒီရတဲ့မောက်ရတယ်ဒီစကလေးလည်းပြတ်သွားပြတ်သွားတယ်ဆိုတော့ဒီမဲ့ဆက်တယ်အဆက်တယ်ဒီလိုမှမဆက်နဲ့ဒီရဆက်စံတော့ဟုတ်လားမရတော့ဘူးတဲ့ပြတ်သိကြပြတ်တယ်နောက်ဒီကမတ်တော်လာတော့မတ်တော်လာတော့ဒီကမိတ်တန်ဆက်သွားတယ်ဒီကရသင်္ခါရမဟုတ်တော့ဘူးဟုတ်လားဒီကလည်းဒီကလည်းမျိုးရဲ့ဒုက္ခမဟုတ်တော့ဒီကလည်းဒုက္ခဒုက္ခဟုတ်တယ်မဟုတ်တော့ဘူးဆိုတော့ပရမသစ္စာလည်းသူကအကုန်ကြောင်းတယ်မှန်လားဒါကအဝိဇ္ဇာကလည်းမဲ့ကံနဲ့ဝင်သွားတယ်အဝိဇ္ဇာကြောင့်မှန်လား
သင်္ခါရကလည်းအတ္တခါရတာဖြစ်တယ်ဘယ်လိုကြလဲဒါကဝိသင်္ခါရကတံစိတ်တံတဏှာမံဆရာမုစ္စာနဲ့ပြောတယ်ဝိသင်္ခါရကတံစိတ်တံသင်္ခါရကျင်းသွားပြီကွာဒီကသင်္ခါရလို့လို့ပြောတယ်မဟုတ်ပါဘူးတဏှာမံဆရာမုစ္စာလေဒီကဒုတိယစိတ်ကတဏှာအပုံးတယ်အဲ့တော့ဘယ်လိုကံကြရမယ်ဆိုတော့မနမေဘယ်တော့ဝိသင်္ခါရကတံစိတ်တံဆိုတာဒါပြောက်တာပြောတဏှာမံဆရာမုစ္စာဆိုတော့ဒါပြောက်တာပြောဟုတ်လားကျွန်တော်တို့ဘုရားတက်တဲ့မှာမှတ်နေတယ်ဘယ်လိုလုံးရဲ့ဒီဘာပြောင်းလို့ပြောရုံးနေတယ်ဘုရားနေရတဲ့နယ်ဆိုရတယ်ဘုရားတက်တဲ့နယ်ယူနေတာဘုရားတက်တဲ့မှာမဟုတ်ဘူးဒီဟာဒီစက်ဟုတ်ကြဒါတော့လည်းဒီဥစ္စာဘယ်လိုပုဂ္ဂိုလ်မျိုးရတဲ့ပါလဲ။ရရနဲ့မက်ကဘယ်လိုပုဂ္ဂိုလ်ရတယ်ပေါ့။ရရမက်ကရမှာလားအဝိသိမ့်တယ်။ဒါရအကန့်နေလို့ကြာ။သင်္ခါရအကန့်နော်။ဒီဇာတိဇရာမရဏအတက်တွေရှိသေးရလား။ဒီဟာဝိဇ္ဇာနဲ့တဏှာအဝိဇ္ဇာတဏှာဒီဝင်လေးလည်းရှိသေးရလား။အဲဒါဝင်လေးလည်းမရှိတော့ဘူးဒီကြောင်းတွေတော့မရှိဘူးတန်တတ်ဆိုတတ်ကြည့်ရဲ့။အဲ့ဒါတွေဘုရားဒါတွေဘုရားကအဲ့ဒါကဒီနေ့တရားနာရတော့ဘုရားကဝိုင်းကြီးဟာကဘယ်လိုပုဂ္ဂိုလ်သက်တွေပါလဲနော်အလုံးကြီးတဲ့ပုဂ္ဂိုလ်ဆိုဟောတယ်ဘယ်ပုဂ္ဂိုလ်တော့ဟောတယ်ဘယ်ပုဂ္ဂိုလ်တော့အလုံးကြီးတဲ့ပုဂ္ဂိုလ်ဆိုမှဒုက္ခဆုံးကြအလုံးကြီးတဲ့ပုဂ္ဂိုလ်တော့မှဒုက္ခဆုံးကြပြောမှာပဲမလို့ကလည်းဒါတွေကမြဲတဲ့သစ္စာသွားဖြစ်မှန်လားဒီကြတဲ့ဟာတွေကမဂ္ဂသစ္စာသွားဖြစ်တော့တဲ့ဒီမှာတော့ပြိဿတုံးကဝိုင်းကြီးကသမုဒ္ဒရာညာဒုက္ခပဲပါမှန်လားတက်ကြည့်ဒုက္ခကတော့သမုဒ္ဒရာကျင်းရတာသမုဒ္ဒရာဒုက္ခကပါအဲ့ဒါကိုမင်းနဲ့တော့ကခန္ဓာမရှိတော့ဘူးခန္ဓာမရှိတဲ့နိဗ္ဗာန်ကိုမင်းနဲ့တုံးကမဂ္ဂသစ္စာဝင်ပြီးမြင်လိုက်တဲ့အခါကျတော့ဟိုမြဲတာနဲ့မဂ္ဂသစ္စာရင်တော်လားတဲ့မြဲမှာမဂ္ဂသစ္စာတော့သုတ္တကရမဝကြီးဒီမှာတော့ခါတော့ဒီပုံပါတော့လားဆိုတော့ဘုဒ္ဓံကပုံတာကိုပြောဘုဒ္ဓံကကိုပုံသွားတာကိုဘုဒ္ဓံကျန်အဲ့တော့မြတ်မောင်လေးကြောင့်တော့မှာအဲ့ဒီရဖြစ်နေတော့ပါတဲ့အထုကများကတော့ပြိဿရမုပ္ပါအစကိုငါထုတ်လိုက်ဘုံကိုလည်းငါသိလိုက်အစကိုလည်းငါပယ်လိုက်တယ်ပယ်လိုက်တယ်ဆိုသုံးပါပြတ်သွားတဲ့အချိန်မှာငါဘုရားဖြစ်မှန်လားဘုန်းကြီးအစဒီသုံးတိဒီဒီကလာမှာငါပြန်ဒီနေ့ဖြစ်တဲ့အသုံးတိဒီဒါတွေကုန်းငါမှပြန်မရှိတော့ဘူးလို့သိတဲ့အချိန်မှာဘုရားဖြစ်လာမှန်လားပြိဿရမုပ္ပါဆင်းရဲမှဘုရားဖြစ်တယ်ဆိုတာကျန်အများကြီးပဲဒီလိုလုပ်လို့ရှိရင်ပြန်တရဗံစကံဟာဒုက္ခဆိုးမှကျွန်တော်တို့ရှိမယ်ဆိုလို့ရှိရင်ဒါဒုက္ခသစ္စာအတွက်ပို့မှန်လားဒီဒုက္ခတွေဆိုးအောင်ရှိမယ်လို့ဆိုလို့ရှိရင်စိတ်တစ်ခုလို့ရှိရင်ဒုက္ခမှာမှန်လားစိတ်ဒီမှာတော့လည်းဒီမဂ္ဂသစ္စာကမက်စစ်ဖြစ်လာလို့ရှိရင်ဒီကလေးမျိုးပုံပြတ်မှန်လားကြောက်ဘူးလားဒီဒုက္ခကမြဲရတာဖြစ်မှန်လားအဲ့တော့သမုဒ္ဒရာမျိုးကိုမဂ္ဂရာပုံပေါ်ဖြစ်ဆိုင်တယ်သမုဒ္ဒရာမှာအကျိုးတရားတွေကိုကြံသေးတယ်သမုဒ္ဒရာဆိုတော့ဝိဇ္ဇာကတော့ဘာဖြစ်သွားလဲဝိဇ္ဇာဖြစ်တာသင်္ခါရကတော့ဝိသင်္ခါရပဲဝိသင်္ခါရကတန်စိတ်တန်ဘုရားတော့မိုက်ကံစိတ်ကဝိသင်္ခါရကတန်စိတ်သင်္ခါရကျင်းတဲ့စိတ်ဘုရားတော့မိုက်ကတန်ဝိသင်္ခါရကတန်စိတ်တန်တဏှာမံဖျားမကတာဒါကိုသုံးပါပြီသုံးလို့လားဘယ်လောက်နဲ့နဲတယ်ဆိုတော့ဥပဒံရင်းကြီးမလို့ပါဘူးအဲဒီသာတောက်ကြည့်တယ်ဖြစ်ကြည့်ဟုတ်ပါဒါပြောကြတယ်ဖြစ်ကြည့်လက်ရှိမှာသူပေါ်လာဒါဖြင့်ဒါဒီနေရာမှာနိဗ္ဗာန်ကိုကျွန်တော်တို့အခုမြင်နေရတော့ဟိုဒါဒီဒုက္ခတွေထုတ်သွားပြီဒါတွေမဂ္ဂသစ္စာနဲ့မြင်တော့ဘယ်ပုဂ္ဂိုလ်များမြင်ပါလဲအရိယာမျိုးလုံးစရပြီအရိယာမျိုးလုံးအစ်စ်ဖြစ်သွားတဲ့ပုဂ္ဂိုလ်မှာ
ကိုယ်ကိုယ်လေးကိုပုံနေတာပေါ့မှန်လားကျန်တယ်ဒါဖြင့်နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များသူများကြောင့်မြင်တာလားကိုယ်လုံးနဲ့ပုံနေတာဒါကြောင့်ညှပ်ပေးလို့မရဘူးမှန်လားညှပ်ပေးလို့မရဘူးမဲ့ကိုညှပ်ပေးလို့မရဘူးမှန်လားကျန်မလားကျန်တယ်ဒါလည်းဒီကမှရဲကံရည်စဉ်းစားပါတဲ့သူများတယ်ကိုယ်လုံးမှာပုံမြင်တဲ့နိဗ္ဗာန်ဆိုတာရင်းနေသလားမှန်လားအေးဒါကမာနကုသိုလ်ဒီလိုကုသိုလ်တော့ဟုတ်ဒါနကုသိုလ်ဒီလိုကုသိုလ်ကငါသိရဘူးမရဘူးကိုယ်ကမှတော့ဘာကိုယ်သာလာတာလေဒီမှာတော့မလာဘူးမှန်လားဒီမှာကျန်ကိုယ်ကပန်းထားတော့ကြောင့်ကိုယ်သာလာတာလေဒီမှာမလာဘူးမှန်လားကျန်တယ်ဒါတော့ကျန်နိဗ္ဗာန်ကြောင်းကိုဒီနေ့ပြောတော့မယ်နိဗ္ဗာန်ဆိုတာဒီကြောင့်လို့မှတ်လိုက်ပါမှန်လားကြောက်တယ်ဒီလိုရှိတယ်ကြောက်တယ်မှန်လားနော်ကြောက်တယ်ဒီလိုရှိတာကနေဒီကြောက်တယ်ကြီးရတာဘယ်လိုသုံးဆက်သုံးလိုက်ဆိုတော့ကြောက်တယ်သူကြီးကအဲ့ဒီမှာသူကအဲ့ဒီသူကဒီတော့ညမှာကိုကြိုးရမှာညဘာလို့ကိုအောင်ဖို့တော့ဗျာတို့တာကွယ်ဖို့ပေါ့ဗျာဟုတ်လားသူကဒီကြောက်တယ်ကြီးကမသိရင်ကဇိုင်းကြီးခေါင်းကြီးအောင်းကြီးရှိသလားလို့မေးရင်မနဲ့ပြောတယ်သိပါတယ်ဒါဖြင့်ဒီရဲ့ပုဂ္ဂိုလ်လုံးဝပြောကြကြရှိဟုတ်လားဟုတ်ကြဒါဖြင့်ဒီနေ့ကအားတဲ့မှတ်လိုက်ပါတော့လေဒီသုပ္ပံကာလမှာမရှိဘူးမသိတဲ့ပုဂ္ဂိုလ်ဟုတ်လားအတိတ်ကာလကတော့မရှိတယ်မရှိဘူးနာဂကာလမရှိတယ်ဒါကြောင့်နိဗ္ဗာန်ကာလသုံးပါလို့ဟုတ်လားဒီလိုကံကာလရှိနေလို့ရှိရင်ဒီတော့မအောင်ဘူးမှန်လားသူ့ရဲ့ပုဂ္ဂိုလ်မှာအောင်းမရမှန်လားဒီလိုလိုကြောင်းမရဒီလိုရှင်းနေလို့ရှိရင်လည်းနိဗ္ဗာန်ဟာဒီလိုလေးဘုံနဲ့ဟုတ်လားဒါကြောင့်ဒီကလည်းမရှိသေးဘူးအတုံးမှနိဗ္ဗာန်မှန်လားအနာဂတ်မှာလည်းမရှိပါဘူးဒီလိုကံမှာလည်းမတူတဲ့ပုဂ္ဂိုလ်မှာမရှိပါဘူးခင်ဗျားတို့ဖြစ်ပြတ်ကိုနှုံးကျနေလိုက်ခုပဲပြီးနေတာမှန်လားနိဗ္ဗာန်ကြီးကဘယ်အောင်လူပြောင်းမှန်လားသာဆွဲတာမှန်လားဒါကြည့်တော့လည်းခင်ဗျားတို့ဖြစ်ပြတ်လို့မှန်လားဒါသူသိမှန်လားဘုရားနေတဲ့အခါကျတော့သူကြီးရတာအတူလက်တဲ့နေရာပါလားဆိုတော့ဒါကရဲတဲ့နေလို့ပေါ့ဗျာမှန်လားဒါလည်းတန်ဖိုးကြီးကြဒီကတော့တော်ရမင်းကြီးဘယ်ရတဲ့ဘုံကံနဲ့ဆမ်းမှန်ရမရှိဘူးဟုတ်လားဆိုပြီးစိတ်ကြလက်ချကိုယ်ပေါ်လာကိုယ်လေးရမ်းလာကိုယ်သာဝေးဟုတ်လားဒီလိုကဖြစ်တယ်ဘုရားသာဝေးရနေတဲ့သူ့ရဲ့ပုဂ္ဂိုလ်သာဝေးဟုတ်လားဒါလည်းခင်ဗျားတို့ဒီကမြောင်ရှိဒီကမောင်ရှိဒီကဆောင်းရှိဆိုတော့ခင်ဗျားတို့သာဝေးခင်ဗျားတို့ကျန်ဟုတ်လားငါတို့ကလည်းခင်ဗျားတို့ရှားကြည့်ကြတာနေတော့ကာလသုံးပါးလို့ပါတယ်လို့မှန်လားသွားပါလားမမနေတော့ကာလသုံးပါးလို့ဒီလိုမျိုးမရတတ်ပါဘူးမှန်လားငါတို့ကပြောရတဲ့ဘုရားကပေါ်လာအဲ့ဒါမန္တေတိတ်ကရှင်းနေလာပြီးခေါင်းကြီးရှင်းတော့အနာဂတ်မှာသူ့ခန္ဓာမှာပဲရှိရတာရှိပါဘူးဒီကံကဘူးပြီးရဘုရားလာတာငါကတောင်းတယ်မှန်လားဟုတ်တယ်သူကြီးနဲ့မှန်လားဒီလိုရမနေဘူးလားဒီလိုအဲ့တော့နိဗ္ဗာန်ကြီးညမှာနေပြီဒါကြလာရှိနေတာတော့မဟုတ်ဘူးဒီမှာတော့ဒီမှာတော့ဒီမှာပေါ့ဒီမှာပေါ်လာလေးရမယ်ရဒီတိုင်းပါပဲတဲ့နိဗ္ဗာန်ဆိုတာဒါတော့ပြီးလိုက်တဲ့အခါကျတော့ဒီခါစဉ်းစားအောင်စက်သားနဲ့အလားဟင်းနဲ့သူ့ရလာတဲ့နိဗ္ဗာန်ဘယ်ခါမှဟုတ်လားစက်သားတစ်မျိုးဒီလိုမျိုးလားကြောက်တာကကြောက်တာတစ်မျိုးဒုက္ခတဲ့တိုင်းကြီးကအလားဟင်းတစ်မျိုးဆိုတော့ဘယ်တဲ့နိဗ္ဗာန်ကြီးတဲ့အများကြီးပြုလုပ်ထားတဲ့အနာတိကသမထသေရနာနဲ့မရှိဘူးကြောက်တယ်မျိုးမရှိဘူးငါတို့အထုကြတော့မိုက်စိတ်နဲ့လည်းမရှိဘူးမိုက်စိတ်ကဖြစ်တယ်မှန်လားဇနာတိကတွေဖြစ်တယ်အဲ့ဒါတွေနဲ့မတူတဲ့အခေါင်းကြီးပေါ်လာတယ်ပေါ်လာလေးကမှပေါ်လာတယ်ဇနာတိကသမထရဲ့ဝိပဿနာဆိုတော့သင်္ခါရဖြစ်ပြီးနေတယ်ခဏအခေါင်းကြီးနဲ့တူရတယ်
မတူပါဘူးမတူဘူးနော်ဒါပြန်သင်္ခါရမလို့မလုပ်ဘူးလားလုပ်ပါလားသင်္ခါရနဲ့သူ့ကိုတူသေးရဲ့မတူဘူးတူသေးရဲ့မတူတော့မတူတော့ဟဲ့တဲ့ဒါကြောင့်အများတို့ပြောတယ်ဒါနနဲ့လည်းဒီအောင်းနေပါဒါနကျေနာဆိုဖြစ်ပြပါဒီကဝိဇ္ဇီဆိုလို့ဖြစ်ပြပါသမထသမာဓိဆိုတော့ဖြစ်ပြပါလားဒီကဘာသာရခဏမဲ့တယ်ဆိုတော့ဖြစ်ပြပါလားဒီရတော့ဆိုတော့ဘုရားကဆရာကြီးနဲ့ဇက်တံကြီးနဲ့အောင်းရည်နဲ့မတူလို့လားပေါ့ဒီရတဲ့ကကိုဒီရတဲ့မန္တလေးကမြေတိုင်းကြားမှာမန်ဖြစ်စဉ်ကဒီခါရကြဘူးလေဒီမှာသာဟောဒီမှာသာဒါကြောင့်ဉာဏ်နာဘယ်လိုလဲခန္ဓာငါးပါးအတူတူစိတ်ဒီဉာဏ်နာတာခန္ဓာငါးပါးအတူတူစိတ်နောက်တော့မဟုတ်တဲ့နာတာဒါတွေဘယ်လိုစိတ်ဘူးလားဟုတ်ပါလားဒါပေါ်လန်းလာအလဟင်းပေါ်လာမပြေရမလားဆိုပြီးဒီမှာပေါ်မပြေရနေရဒီမှာပါရမလို့ရပြေရတာအခုဒါတွေဘုံစိတ်ကြတာဒါပါဖြစ်တော့မပြေရမှာဆိုတော့ဆရာတို့ဘောင်းလာယူဆရာတို့ဉာဏ်ထားမပြေရမှာဒါပဲဒီလိုမှတော့တတ်တယ်ဘူးပေါ့မှန်ပါအခုဒီကြာကျွန်တော်တို့မနဲ့သူ့စားလို့ခါကြတယ်ဒီလိုကြတော့ဂုံဒုက္ခတွေပုံကြတော့ဘောင်းကဌာနကြီးဖြစ်မလားဖြစ်ပါလားလာပြန်ပြန်နှိပ်မှန်ပါသိကြလို့ရှင်ဒါပါကောင်းဒါရပါကောင်းမနဲ့အဲ့တော့မညာရှိတဲ့ပုဂ္ဂိုလ်တွေဘောင်းရမှန်လားကိုယ်မှရှိတဲ့ပုဂ္ဂိုလ်တွေဘောင်းသိစကမှရှိတဲ့ပုဂ္ဂိုလ်တွေဘောင်းရဆိုတာဒါကြောင့်ဒီကခုံးကြည့်ရမှာဆိုတာပြောင်းလာကြည့်ရလို့မှန်ပါဘူး။ပြောင်းမှာဒါတော့ဖြင့်ငါတို့လက်တဲ့တရားနဲ့ပေါ်လာတဲ့တရားနဲ့ကြည့်ရရလို့ပြောကြတယ်ဘယ်နဲ့မကြည့်ပါဘူး။ဘုသံတတရားမှန်ပါဘူး။ဒီပေါ်လာတာအတ္တတရားအတ္တတရားမကြည့်ရင်လည်းပေါ်လာတယ်တရား။နာနဲ့တွေ့ကြတယ်ခေါင်းကြီးချက်မှန်ပါဘူး။ပေါ်လာဒီလိုနဲ့ချက်ဟုတ်လားဟုတ်ပါလားဒါတရားအတ္တတရားဘယ်လိုပြုတဲ့တရားတွေကသံဃာတရားဒါဖြင့်သမတတရားတွေလုပ်ပြီးအတ္တတရားရှိဘူးမှန်ပါဘူးဟောကြဟောပါသမတတရားတွေလုပ်ပြီးအတ္တတရားရှိပြီးအတ္တတရားရှိပြီးသေရတဲ့တရားတွေနဲ့မသေရတဲ့တရားတွေမျိုးရင်းပြီးမှန်ပါဟုတ်လားဟုတ်ပါတော့သေရတဲ့ဒါနသေရတဲ့သီလသေရတဲ့သမထသေရတဲ့ဝိပဿနာတွေနဲ့ရင်းပြီးမသေးရဘူးငါတို့အရာကြီးမှန်ပါဘူးဒါတော့ဒီတရားတွေကကျဲတယ်ကြားတယ်ဗမင်းကနားဆိုလို့ရှိရင်ဒီအသက်ချတာမပြောဘူးဒီတော့နားဆိုတယ်မင်းတော့အမှန်ပြောရင်တော့ဒီရဲ့အခုတော့ကျမ်းလာဒီမှာသေရတဲ့တရားတွေနဲ့ကြာပြီးမသေးရရပါဘူးမှန်ပါဘူးဒါနဆိုတာပါသေရတဲ့တရားတွေသင်္ခါရဖြစ်တယ်မှန်ပါဘူးဒီကဝိပဿနာဆိုတာဒီကတရားတွေသေရတဲ့တရားသိတာသမထဓမ္မရီဆိုတာဒီကတရားတွေဝိပဿနာဆိုတာဒီကတရားတွေသေရတဲ့တရားတွေနဲ့ရင်းနှီးပြီးဆိုတာမသေးရရမှန်ပါဒါကြောင့်သံဃာကသိသိကြည့်လိုက်တယ်အတ္တန်တရားမှန်ပါဒါသံဃာကသိကြတာနဲ့ဒီမှာသိသိကြရတော့ကိုကြီးပေါ်မှာဆိုတာအတ္တန်တရားမှန်ပါကျမ်းဒါကြောင့်နိဗ္ဗာန်အတ္တမတာဓမ္မဆိုတော့ပေါ်သွားတယ်မကြည့်ဘူးပြုတယ်မရှိတဲ့တရားဆိုတော့ပေါ်သွားတယ်ငါတို့ကအတ္တမတာသံဃာတရားနိဗ္ဗာန်ကအတ္တမတာတရားဘယ်လိုမှမပြုဘူးဘယ်နဲ့အငြင်းနေတဲ့တရားဆိုတော့အဲဒါကျမ်းဒါနကုတ္တသမထတွေကပြုတယ်နေတယ်ဒါနကုတ္တသမထအရေးကိုသူချက်ပါလို့မပါဘူးအမှန်ကြီးပေါ်လာတာမပေါ်ဘူးပေါ်လာတာကျမ်းဟုတ်လားသံဃာကြောင့်ရများဆိုတော့သံဃာအယုတ်ပါရလားမပါဘူးဟုတ်တယ်နော်ဒါတော့ဒါကြောင့်သူအတ္တန်တာဓမ္မလို့ဆရာမှန်လားဒါပြောအတ္တန်တာမပြည့်စုံတဲ့အခိုင်အမာတဲ့တရားဟေးဆိုပြီးကြတယ်ဒီလိုပြောလာတာမှန်လားဒီစိတ်ထုတ်တာမှလားပြောမလားဟုတ်လားဒါကြောင့်လည်းတော့ဒီဘုရားကလည်းနေကြတာဘာလို့လဲကိုပေါ်လာကိုကြီးကဖြစ်တဲ့ဒီတူနေတာနဲ့ဒီမတူတဲ့ပုဂ္ဂိုလ်မှာဒါဖြင့်
ကြောင်းနေတဲ့ပုဂ္ဂိုလ်ဒါကြောင့်မရဘူးလို့ပြောတယ်ဟုတ်လားရပါသူကကြီးကိုငါတို့ကတရားနဲ့မကိုင်နဲ့ဘောပြားနဲ့မကိုင်နဲ့သူကကြီးပေါ်စီပြီးလက်တမ်းလေးငါတို့ကသူကကြီးပေါ်စီပြီးရမလားမရဘူးလက်ပါနိဗ္ဗာန်ဒီလိုလုပ်လို့မရဘူးနဲ့သူကမတင်ဘူးဒါနဲ့သူကပြီးသားနဲ့သူကသံဃာနဲ့သူကဥပဒနာနဲ့သူကသူ့လိုက်တော့ပေါ်လာဟုတ်လားပေါ်လာတော့မဲ့လည်းသူ့ရတာကတည်းကဟုတ်လားပေါ်လာတာကအတ္တကအဲ့ဒါကြောင့်နဲ့သံဃာတရားကိုဒီနဲ့အထုပ်လုပ်ညာတော့အထုပ်တော့အထုပ်တာပေါ်ဟုတ်အတ္တကပေါ်ဟုတ်လားပေါ်တော့အတ္တကပေါ်တာဒီလိုကဘာနာသူသံဃာတရားကိုပြောတယ်သံဃာအရင်ကမှဒီသက်ပါရဲ့အတားတိုင်းကိုဘာဒီဒီတော့ကဘယ်ကြမှာပါတယ်အာရဟင်းကြီးဒါပဲဒါတော့တမင်းတွေပါသေးလားဒါတော့ပါတော့ကိုပေါင်းတယ်သူကပါတယ်မှန်လားဟုတ်လားဒါပြန်ဘုရားရှင်ကရမေကြီးဟောတဲ့သင်္ဃာဓမ္မနဲ့အသင်္ဃာဓမ္မလည်းရှင်းမှန်လားသင်္ဃာဓမ္မဆိုတော့ခင်ဗျားတို့သိကျင်လို့ခေါ်တဲ့ယုံနာဓမ္မတွေကိုဘာခေါ်ကြသင်္ဃာဓမ္မအသင်္ဃာဓမ္မဆိုတော့ဘယ်သူမှမသိကျင်ဘဲနဲ့ပေါ်လာတဲ့ဓမ္မပေါ်လာဆန္ဒကြီးကိုအသင်္ဃာဓမ္မလို့ခေါ်ပါတယ်မှန်လားအလိုလိုပေါ်ကြရတဲ့မျိုးပြန်တော့လေသင်္ဃာနဲ့ပြီးမှမှန်လားပေါ်လာသင်္ဃာဒီကဝင်လို့ရတဲ့မျိုးပြန်တော့မဝင်ဘူးဆိုသိချက်ဖို့အပြည့်အမှန်သိတယ်ဆိုတာပေါ်လာဘူးလားအဲ့ဒါလည်းဉာဏ်နဲ့ကြည့်တဲ့အခါကျတော့မှလက်တွေ့ကဘုန်းကြီးကပြောတာသမာဓိဆိုတော့ဘယ်ရမလဲကြည့်ကြမှန်လားသမာဓိပေါ်မှာသစ္စာမှန်တတ်တယ်ဟာပါနော်မှန်လားသမာဓိနဲ့ထားကြနိုင်မှန်လားဘယ်မှာလဲပြောတယ်ဆိုရင်တော့ကျန်တာဟာလားသူ့ရလားမသိပါဘူးသမာဓိနဲ့သမာဓိကိုပုံများတယ်သမာဓိအရေးကိုပါရတာဒါပါဒီကမှာလည်းသမထရနဲ့ပြည်လို့များဆိုတော့ဒီအောင်ရကောင်းတာဖြစ်တဲ့နိဗ္ဗာန်ဒုက္ခဖြစ်တဲ့အပေလို့တဲ့နိဗ္ဗာန်ကြီးဟာသမထနဲ့လုံးဝမတူဘူးသမာဓိနဲ့သမာဓိမတူဘူးဟုတ်လားကျင့်မလားသမာဓိနဲ့သံပန်းကြီးမတူဘူးဒီမှာလည်းဒါနဲ့ဒီလိုသံဃာဥပဒနာနဲ့နိဗ္ဗာန်မှန်ပါဘူးဝတ်တိုင်းကြည့်ရတာသူကပေါ်မှာတစ်ခုပေါ်လာတယ်မှန်ပါဟုတ်လားဘယ်အားစိတ်ရမှန်ပါသူအားမစိတ်နဲ့ပေါ်အဲ့ဒါနိဗ္ဗာန်ဆိုတဲ့တရားကိုကြားလို့ရှိရင်အတ္တငတဆိုတဲ့ရင်းကြီးကြမှန်လားနော်ပေါ်ညာတဲ့ပုထုမှဆိုရတယ်ဆိုတော့သိတာကိုသိတော့အလုံးမလို့တဲ့ပုဂ္ဂိုလ်များမှာရနိုင်ပါမလားလို့ဒီမောင်ကြီးများမောင်တို့ကတမ်းလို့ပြောတယ်မဟုတ်ပါဘူး။အဲ့ဒါဘယ်လိုဒီတောင်းနေလို့ဒီကွာ။ဒီတောင်းနေလို့ဒီကွာ။မှန်ပါဘူး။ပြောတော့မှန်ပါဘူး။တက်တယ်မှန်ပါဘူး။အဲ့ဒါဒီမှာလည်းဘောင်းရအဆင်မှာပေါ့။မှန်ပါဘူး။ဟုတ်လား။မှန်ပါဘူး။အားလုံးဒီတဲ့ပုဂ္ဂိုလ်ဘောင်းရရမလား။အရနိုင်လို့ဆိုတာပြောကြ။ဒါရုံကရမေပါရမီဆရာပြတ်တယ်သုံးတယ်။မှန်ပါဘူး။ဘောရကနဲ့စေကနာမှာမဲ့ပြန်အလုပ်ကမလုပ်နဲ့။မှန်ပါဘူး။မိစ္ဆာပုံများဘူးဆိုတော့သိတာ။မှန်ပါဘူး။သူ့မှာဘူး။မှန်ပါဘူး။ဒါကြောင့်ဟောရဲအဆံအကြောင်းကိုဖြစ်တယ်။ဘယ်လိုကြတော့မိုက်တယ်နဲ့သူ့ဆောက်မှာ။မှန်ပါဘူး။ပေါင်းရပေါ်လာ။မှန်ပါဘူး။တကယ်ကြ။ဒါတော့ဘယ်လိုမျိုးလဲလို့ဟာချင်း။ကိုပေါင်းရကိုကြာတော့တာ။ကိုဝိညာဉ်ကိုရေးနေတာဒီဆက်ရလို့ရှင်မတွေ့တော့ဘူး။မှန်ပါဘူး။ဟိုတော့မနာတော့ဒုက္ခဖြစ်တယ်မလား။ဒါပြန်ကိုလို့ကိုကြည့်ပြီးလောက်တယ်လောက်တယ်။လောက်တယ်ပါလေ။ဒါကြောင့်ဒါကြောင့်ဒီလိုဒီကားလို့ဆိုလို့ရှိရင်သက္ကံတရားလုံးဒီလိုသိရတယ်ဆက်ရတယ်ဆိုတော့ခင်ဗျားတို့ကမသိတော့ဘူးဘယ်တော့မှမဆောင်ဘူးဘယ်တော့မှကိုယ်ပေါင်းရမချမ်းဘူးဘုရားသက်တော်တယ်နတ်ပြည်ရှိတယ်ဆိုပြီးဒီလိုတူသွားပြီးဟုတ်လားနတ်ပြည်သက်တော်တယ်ငါပြည်သက်ရှိတယ်ဆိုပြီးခင်ဗျားတို့ကအသေးလေးကြံရကြတာအသေးကြီးပဲကြံရမှန်ပါမရဘူးရပါဒါဘယ်နဲ့ကြောင့်လဲဆိုလို့ရှိရင်လမ်းမမှန်ဘူးမှန်ပါဟုတ်လားဟုတ်ပါဘူးဒါကလမ်းမှန်မလားမှန်ပါဘူးသူ့ကံများတော့သုတ်ပြီးတော့ပဲဖြစ်သွားတယ်ဟုတ်ပါဘူးသုတ်တယ်လို့ဆိုတာအသေးလေးဟုတ်တယ်ရိုးသားလို့မှအပ်တယ်မှန်ပါဘူးဒီမှာတော့ဆိုတော့ကိုယ်ကလူကမရှိလို့တာဝန်မရှိဘူးတော့မှန်ပါဘူးအဝနာအသေးတာကို
ဒီလိုမရှိသေးဘူးကသေသေးချာချာမှတ်တော့ဥပဒနာလို့ဆိုတော့ဘာလို့မလို့ဆိုတော့ကိုပေါင်းရကိုတူးပါပြီးတာလားကိုရုပ်ရှိတယ်ကိုအားပြတာလားမှန်ပါဘူးဘယ်လိုလဲမဟုတ်ပါလားမှန်ပါဟုတ်ကဲ့ဒါရိုးလည်းမဟုတ်ဘူးမီးရိုးလည်းမဟုတ်မှန်ပါသူသူရိုးဟုတ်ပါဘူးမဟုတ်ဘူးတဲ့အဲ့ဒါတွေကတော့အတူလို့ဆံနာဆိုတာအတူပဲဖြစ်မှန်ပါဘယ်ရတာအတူလို့ဆံလို့အတူလို့ဖြစ်မှန်ပါသဘောပါအဲ့ဒါကြောင့်အထုချက်ကြီးပြီးလည်းနိဗ္ဗာန်ကိုသိသွားပြီအထုမှရတယ်ဆိုတော့လည်းပေါ်သွားတယ်ဆိုတော့ခင်ဗျားတို့ဒီစိတ်ဓာတ်နိဗ္ဗာန်ကိုဉာဏ်ရှိဘောရှိဘောရှိဘုရားဒါလေးရှိသေးရဲ့မရှိပါဘူးဒါလည်းမရှိတာကဒုက္ခမရောရနိဗ္ဗာန်မှန်ပါဒီဘက်ကလည်းမဂ္ဂဝံကတော့ဒနာမရောရနိဗ္ဗာန်မှန်ပါဒီဘက်ကလည်းဒုက္ခမရောရနိဗ္ဗာန်ဒါကတောက်ပါလိစေတနိဗ္ဗာန်မျက်မှန်မှချုပ်တော့တာတောက်ပါလိစေတမှန်ပါလဲမှန်မှချုပ်တော့တာကအနုပါလိစေတနိဗ္ဗာန်ခန္ဓာဆုံးမှမှာသူရရမှန်ပါဒီကခန္ဓာရှိတဲ့မြင်မှနိဗ္ဗာန်ဒါကခန္ဓာဆုံးမှရမယ်ဒီမှာကဲလားဒါဝင်နေပြီးတော့ရအောင်သာ